ပြောင်းလဲမယ်လို့ပြောပြမယ်။ဒီနေ့ကျွန်တော်တို့ရဲ့ဆက်စပ်များလုပ်မယ့်မင်္ဂလာပါဗျာ။တယောက်ဆောင်ပို့ချပြုခင်ကသူမရဲ့လက်တွဲပေါ်ကိုထွန်းနဲ့ရိုမတ်တစ်ဆန်နဲ့ပရီဝဒင်ပုံလေးတွေကိုအသစ်ထပ်မှန်ပြီးတင်ထားခဲ့တာဖြစ်ပါတယ်။ပုံလေးရဲ့ခေါင်းစဉ်ကိုတော့ကျွန်မကတုံးစေသူကတုံးစံ၅ဆိုပြီးဒရုန်းရောက်ရဲ့အသက်ရွယ်လေးတွေကိုပါတပါးတည်းရေးတာပြီးဒီပေးခဲ့တာဖြ
Majagama, Mingla, watching Mara Maduro's only, huh? But do need a was only in it. Shagutare, Umadis has a boy in the rule, Madia didn't target about. ကျောင်းပူဇော်ပြီးခင်တဲ့သူမရဲ့လက်တွဲပေါ်ဖြစ်တဲ့ကိုထုံးရဲ့မင်္ဂလာအချစ်လန်းခီတတ်ဆုံးတိုင်တတရရပျော်ရွှင်နိုင်ပါစေလို့ပရိသတ်ကြီးနဲ့အတူဆုမုံကောင်းမေတ္တာပို့သလိုက်ရပါတယ်ဗျာအားလုံးကိုကျေးဇူးများအစ်တင်ပါတယ်ဗျာ